အလူလေးပြီးသွားတဲ့အချိန်မှာခန်းစားချက်ကတော့အရန်ကိုပျော်ရွှင်မိပါတယ်အဲဒီရက်ွက်ထမရှိနေတဲ့မိသားစုတွေကလည်းကျွန်တော်ပေါ့နော်ဒါမျိုးနဲ့တွေ့တွေ့နဲ့ကြိုဆိုကြတယ်အဲ့တည်းလည်းကျေးဇူးအများကြီးတင်ပါတယ်ဒီနေ့ဆိုလို့ရှိရင်လူဦးရေ150လောက်ရှိမှထင်တယ်ကျွန်တော်လူတန်းဖြစ်တယ်အဓိကကတော့ကျွန်တော်ဘယ်နှစ်ယောက်ဘယ်နှစ်ရွေးလို့ပြောပြီးတော့လူခဲ့တာတော့မဟုတ်ဘူးဒီမှာရှိနေတဲ့ရာအိမ်မူကနေပြီးတော့သူစီစဉ်ထားပေးတဲ့အပေါ်မှာကျွန်တော်ကဟိုအလူငွေလေးစိုက်ထုတ်ပြီးတော့ပေါ့နော်လူတန်းဖြစ်သွားတယ်ပြီးတော့ဒီမှာအစားအသောက်တစ်ခုတည်းမဟုတ်ပါဘူးဒီမှာရှိနေတဲ့ပြန်ပွဲဝင်ကလေးတွေကိုလည်းကျွန်တော်ကဒါစုချပေးတဲ့အနေနဲ့ပေါ့နော်စုတော်ငွေတွေပါကျွန်တော်ထပ်ပြီးတော့ပါဝင်ပြီးတော့ကုသိုလ်ပြုထားပါတယ်ဒါနှစ်တကူအလူလေးပေါ့ကိုနေတဲ့ရက်ွက်ထဲမှာကိုပတ်ဝန်းကျင်မှာရှိနေတဲ့ဒါမိသားစုတွေပျော်ရွှင်စေချင်တာပေါ့နော်ဒီကလေးလေးတွေဆိုတာဒါအပြစ်ကင်းစင်တဲ့အရွယ်ပေါ့သူတို့ဒီအရွယ်မှာကစားချင်တဲ့ကစားရမယ်စာတင်ချင်စာတင်ရမယ်ဆိုတဲ့အရွယ်မှာဒီလိုလွတ်လပ်ရေးနေဆိုတဲ့အထင်ကရအထိမ့်မှန်နေလေးတစ်ခုလည်းဖြစ်တယ်အဲ့အတွက်ကျွန်တော်ငငယ်တုန်းကစောက်ကြရတဲ့ဒါတံမုံရိုက်တဲ့နီးတွေထုတ်စီးတိုးတွေနောက်တစ်ခုကဒါတိုးပြိုင်ပွဲတွေနောက်တော့ဘောလုံးပြိုင်ပွဲလည်းရှိတယ်မုန်စားပြိုင်ပွဲလည်းရှိရပေါ့နော်အဲ့လိုမျိုးပြိုင်ပွဲလေးတွေကဒါကိုဒီစိမ်မှာပြန်ပြိုင်ချင်တယ်ဆိုတော့ပြိုင်လို့မရတော့သူတို့အရွယ်လေးတွေပဲပြိုင်လို့ရတာပေါ့နော်အဲ့ဒါကြောင့်မို့လို့အဲဒီလိုမျိုးလူခင်းရအတွက်လည်းအရန်လဲဝမ်းသာမိတယ်နောက်ထပ်လည်းဒီရက်ွက်အချိုးပေါ့နော်ကိုရဲ့ကိုနေထိုင်တဲ့ရက်ရွာကောင်းချိုးတွေလည်းကျွန်တော်ထပ်ပြီးတော့လဲဖို့ထိုင်ရတော့မှာပါဒီရက်ွက်ထဲမှာရှိနေတဲ့ဒါပရဟိတလုပ်ငန်းတွေဆိုကျွန်တော်အမြဲတမ်းကူညီပေးဖြစ်ပါတယ်နော်ပြီးခဲ့နှစ်တော့ဒီပြီးခဲ့လတော့ဆိုလို့ရှိရင်ကထိန်အလူရှိရဆိုကထိန်လုပ်ငန်းတွေလူပေးဖြစ်တဲ့အမျိုးစုံပေါ့နော်ဒီထဲမှာရှိနေတဲ့မိသားစုဝင်တွေကျောင်းတက်တော့မယ်ဆိုရင်အချိန်မှာပေါ့နော်စာတင်ဖို့လိုအပ်တဲ့စာရေးကိရိယာတွေအတူခံတဲ့အချိန်မှာကျွန်တော်လူတန်းပေးဖြစ်တယ်ပေါ့ဘာဖြစ်ကိုရီးယားဒီချိန်မှာကိုတယောက်တည်းဖို့နဲ့ကြည့်လို့မရတော့ဘူးကိုပို့ဆိုတာပြီးသွားပြီဆိုရှင်ကိုပတ်ဝန်းကျင်မှာရှိနေရဲ့ brighter အနေနဲ့ပေါ့နော်ကိုတက်နိုင်သလားပံပိုးရမယ်ဆိုတဲ့စိတ်နဲ့စူးစမ်းနေတာပါခင်ဗျာမလုတ်ခဲ့ရရာဆိုလို့ရှင်ပြန်လုတ်ချင်တာចောင်းပြေးခြင်းပဲကျွန်တော်ငငယ်ရဆိုတငငယ်ချင်းနေဆိုလို့ရှင်ចောင်းပြေးပြီးတော့လေចောင်းရဲ့ခြံစည်းရိုးတွေကြော်တယ်ပြီးလို့ရှင်သူတို့ရုပ်ရှင်တွေသွားကြည့်ကြရတယ်အဲသူတို့သွားလို့ရှင်ခေါ်တယ်ပေါ့နော်ကျွန်တော်ကတော့အဲ့တော့ဆိုစာချုပ်လေးဆိုတော့အဲဆရာတွေစုမာလဲကြောက်တယ်ဆိုတော့ចောင်းနေပါတယ်မပြေးခဲ့ဘူးဒါပေမဲ့သူတို့ចောင်းပြေးပြီးသွားပြီဆိုလို့ရှင်သူတို့ပြောလာရဲ့အတွေ့အကြုံတွေနားထောင်ပြီးအရန်အားကြပါတော့အဲ့တော့ပြန်ပြီးတော့ရချင်တယ်ဆိုရင်တော့ចောင်းပြေးခြင်းပဲကလည်းဒီလိုမျိုးမုတ်တင်ဝေးပြီးဆိုတန်းစီပြီးယူရတဲ့ခေလင်းကပြောတယ်အခုဆိုလို့ရှိရင်လည်းဒီမှာရှိနေတဲ့ကလေးတွေကပြိုင်ပွဲတွေဝင်နေတယ်သူတို့မှမောပန်းနေကြတယ်ပျော်ရွှင်နေကြတယ်ဒီသားထဲမှာမှအခုကျွန်တော်တို့တူတန်းမဲ့ဒီအာဟာရဒါနာသူတို့စားရမယ်ဆိုသူတို့ပျော်နေကြတယ်ဆိုတာမြင်တော့ကိုယ်လည်းအပျော်တွေကူးဆက်ရပါတယ်ဒါနှစ်သက်ရဲ့အလှူပေါ့နော်တူဝါမှာပါကျွန်တော်အခုမဆန့်ရှားနေရဆိုတာကဒါကိုမိဘကိုကျေးဇူးဆက်ပြီးပို့လာတဲ့ပတ်စံတွေကိုလည်းတူတန်းဖို့အတွက်ပဲဆိုတော့2023မှာလည်းအလှူတွေအများကြီးလုပ်ခဲ့ပြီးပါပြီဒီ2024ကိုလည်းဒါနှစ်အစမှာပေါ့နော်ဒါအလှူလေးနဲ့ဖြတ်သန်းခွင့်ရတဲ့လည်းအရန်လည်းပျော်ရွှင်မိပါတယ်ခင်ဗျာဟုတ်